စင်ကာပူနိုင်ငံမှာငွေကြေးခွာချမှုတိုက်ဖြတ်ရေးစီးနှင်းရှာဖွေမှုတွေအတွင်းနိုင်ငံခြားသား10ဦးကိုရဲတပ်ဖွဲ့မှဖမ်းဆီးထိန်းသိမ်းခဲ့ပြီးငွေသားအိမ်ရှံပြည်များစင်ကန်ကားတွေနဲ့တခြားသောပိုင်ဆိုင်မှုတွေအပါအဝင်စင်ကာပူဒေါ်လာ1ဘီလီယံတန်ဖိုးရှိပစ္စည်းတွေကိုသိမ်းဆည်းခဲ့ပါတယ်ရဲတပ်ဖွဲ့ထုတ်ပြန်ချက်အရနိုင်ငံမျိုးတော်တစ်လျှောက်မှာတပြိုင်တည်းထဲဝင်ရောက်စီးနှင်းမှုတွေပြုလုပ်ခဲ့ပြီးတန်တရားတရားခံတွေကိုလည်းဖမ်းဆီးခဲ့တယ်လို့သိရပါတယ်စုစုပေါင်းခံမှန်းတန်ဖိုးစင်ကာပူဒေါ်လာ815သန်းကျော်နေအိမ်ပေါင်း94လုံးနဲ့ယင်းအစည်းအိမ်50တို့ကိုလည်းချိတ်ပိတ်ကြောင်းလည်းအမိန့်ထုတ်ပြန်ခဲ့တာပါဒါအပြင်ဘဏ်အကောင့်များငွေသားစင်ကန်အိတ်များလက်ဝတ်ရတနာလက်ပတ်နာရည်များလက်စည်းကိရိယာတွေနဲ့တခြားအကျိုးသက်ရောက်မှုရှိစေတဲ့ပိုင်ဆိုင်မှုတွေကိုဖော်ပြထားတဲ့ဆိုင်ရဆိုင်တန်းတွေကိုလည်းသိမ်းဆည်းမှုမှာပါဝင်တယ်လို့ဆိုပါတယ်စင်ကာပူရဲတပ်ဖွဲ့ကပြောကြားချက်အရဖမ်းဆီးခံရတဲ့နိုင်ငံခြားသားတွေဟာအသက်32နှစ်မှ44နှစ်အရွယ်တွေရှိကြပြီးတရုတ်၊တူရကီ၊ ဆိုင်ပရက်စ်၊ ကမ္ဘောဒီးယား၊ ဗန်နီယာဂျူစတဲ့နိုင်ငံတွေကဖြစ်ကြတယ်လို့သိရပါတယ်။